Peter Bromatic က California Pro နဲ့ပေါင်းစပ်ထားပြီးအမြင်တက်မြင်မစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါ့။ဗီတာမင် E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ။မင်္ဂလာပါရှင်။ 70 DB Facebook တခင်ခန္ဓာအနေကြိုးဆိုပါရယ်။မေလ28ရက်နေ့က Facebook ပေါ်မှာရေပန်းစားခဲ့တဲ့အကြောင်းအရာလေးတွေကနေအကြောင်းအရာချို့ကိုရွေးချယ်တင်ဆက်ပြီးတော့မှာဖြစ်ပါတယ်။ပထမအဆုံးတစ်ခုအနေနဲ့ရွေးချယ်ထားတဲ့အကြောင်းအရာကတော့ချောင်းသာကန်ချီကလေးစိတ်နာရေထဲမှာအကောင်သေးတွေအမိုက်တင်နေညစ်ပတ်ပြီးပွားနေတဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုတော့မျက်မုံအမည်နဲ့ Facebook သုံးဆွဲသူတို့ကနေချောင်းသာကရွာရီထဲကနေရေထဲကိုဝက်သေးခွေးသေးကြောင်သေးတွေကိုရေထဲကိုဒီတိုင်းပြစ်ထည့်လိုက်တာနော်ပြီးရင်အမိုက်ပုံမထားဘူးဘာလို့လို့ရေထဲကိုအကုန်ပြစ်ချတာတိရစ္ဆာန်သေးတွေအမိုက်တွေအကုန်ပဲပြီးတော့ရေကြတော့အဲ့ခွေးသေးတွေကပုတ်ပြီးပြန်ပေါ်လာရောအဲ့ရေထဲကိုအိမ်နာနေတဲ့သူတွေကရေစင်းကူးကြတယ်အမိုက်တွေကလည်းပွားထားလို့အနံ့တွေကလည်းလှန်လှိုင်းထားလို့အဲ့ဒါချောင်းသာကန်ချီရဲ့ zero zone မှာနော်ဟိုတယ်တွေရှိတဲ့ဘက်ကနေလမ်းလျှောက်လို့လေးစိတ်နာနေအဲ့လိုရှိနေတာဟိုတယ်ဆုံးဘေးဘက်ကနေတောက်လျှောက်သွားကြည့်လိုက်လို့ကအဲ့ဘက်ရောက်ပြီဆိုရင်ရေကူးခြင်းစိတ်တောင်ရှိမှာမဟုတ်ဘူးလို့ရေးသားပြီးတပ်ပုံနေနဲ့ဒူတင်ခဲ့တာပဲဖြစ်ပါတယ်။နေရာတိုင်းမှာလူတွေကများသောအားဖြင့်အလွယ်လုကြတယ်တိရစ္ဆာန်တွေသိရင်မြေကြီးထဲမြုပ်ရမယ်ဆိုတဲ့အသီးလေးတောင်မရှိကြတော့ဘူး။ချောင်းသာပျက်စီးရအဲ့ဒါကြောင့်ပဲရေရှည်ကိုမတွေးကြဘူး။အဓိကကအဲ့နာမှာနေတဲ့ကျူကျော်တွေကြောင့်တဘာဝရေရုလေရုထင်းသိမ့်ဖို့ကန့်ကျင်ဆောင်အဖွဲ့တွေတော့အထားရှိတင်ပါတယ်ဆိုပြီး Facebook သုံးဆဲသူတွေကဒီတပ်ပုံနေရဲ့အောက်မှာမှတ်ချက်တွေဝင်ရောက်ရေးသားထားတာကိုလည်းတွေ့ခဲ့ရပါတယ်။နောက်တစ်ခုအနေနဲ့ရွေးချယ်ထားတဲ့အကြောင်းအရာကတော့ဆရာတော်အရှင်စီကိန်းသားကနေသခိုင်းကចောင်းသားចောင်းသူတွေအတွက်စွိတ်နေလူတန်းခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုတော့ရဲထက်စော်အမည်နဲ့ Facebook သုံးဆွဲသူတို့ကနေဒီနေ့သခိုင်းမျိုးဓမ္မဒုတာဆရာတော်ဒေါက်တာအရှင်စီကိန်းသားကနေចောင်းသားចောင်းသူတွေတွားရည်လာရည်လွယ်ကူစေဖို့အတွက်ရည်ရွယ်ပြီးစွိတ်နေလူတန်းခဲ့ရာသခိုင်းမျိုးထုံးဖို့ရက်ကမှ23စီမင်းဆန်ရက်ကမှ22စီရွှေတုံးရက်ကမှ20စီစုစုပေါင်း65စီရရှိခဲ့သည်လို့ရေးသားပြီးကလေးတွေနဲ့စပိန်နေတဲ့တပ်ပုံနေတဲ့အတူတင်ခဲ့တာပဲဖြစ်ပါတယ်။တာရုပါဗျာဒီတဲ့ပို့ပြီးကုသိုလ်ကောင်းမှုမျိုးစုံဖုံဖုံလုပ်နိုင်ပြီးသာသနာပြုနိုင်ပါစေရှင်ဗျာလွန်စာဝမ်းမြောက်မိပါတယ်ဗျာဆရာတော်တတ်တော်ကြကြောရှိပါစေဆိုပြီး Facebook သုံးဆွဲသူတွေကဒီအကြောင်းအရာအောက်မှာမှတ်ချက်တွေရေးသားထားတာကိုလည်းတွေ့ရပါတယ်။နောက်ဆုံးတစ်ခုအနေနဲ့ရွေးချယ်ထားတဲ့အကြောင်းအရာကတော့ကားမတိုင်မှာကားမရက်ပေးလို့ဆိုပြီးရင်မောင်းကိုထိုးချစ်ခဲ့တဲ့သူတို့ရဲ့ CCTV မှတ်တမ်းဗီဒီယိုဖိုင်အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုတော့ YBS20 ရဲ့ Facebook စာမျက်နှာကနေရင်မောင်းဥတန်းဝင်းဟာလိုင်းသားနဲ့ဘူထရောင်ကိုမောင်းနေလာစဉ်မှာနတ်စင်လန်ကန္နာလန်မှတ်တိုင်ကြမှာခီးရတဲ့တူကနတ်စင်လန်မှတ်တိုင်မှာမရက်လို့ဆိုပြီးရင်မောင်းကိုထိုးချစ်ခဲ့လို့ရင်မောင်းကနေရေစခန်းကိုမောင်းနှင်ပြီးသွားရောက်တိုင်ကြခဲ့ရာထိုးချစ်တဲ့သူဟာစိတ်ကြီးခနောင်တူနေအောင်မျိုးထွန်းဆိုသူဖြစ်ကြောင်းနဲ့ရဲစခန်းမှာ၎င်းကရင်မောင်းဝါတောင်းမှန်ခဲ့၍ခံဝင်ဂတိလက်မှတ်ရေးထိုးကကြည်ရခဲ့ကြောင်းလိုင်းသားရမှာဘူထောင်အသွားမှာနတ်စင်လိုင်းမှတ်တိုင်ဟု YBS မှာမရှိကြောင်းဘူထောင်မှာလိုင်းသားရသူအစင်းမှလည်းရှိကြောင်းရေးသားပြီး CCTV မှတ်တမ်းဗီဒီယိုဖိုင်နဲ့တူတင်ခဲ့တာပဲဖြစ်ပါတယ်။ရောပတ်စံပေးကြီးကမောင်းမပတ်စံပေးကြီးကမရှိကြောင်းကောင်းမောင်းသူကိုရန်ကားပြီးအများပြည်သူခီးတဲ့တွေကိုနှောက်ယှက်ပေးတာဖြစ်လို့တောင်းရှိသူတွေအေးအေးယူပေးကြပါလူလူရှူထားရင်ဆေးဆက်ပိုးပြီးဆိုးလာမှာဖြစ်ပါတယ်ပြစ်ဒဏ်ကိုမှတ်လောင်ပေးသင့်ပါတယ်ဆိုပြီး Facebook သုံးဆွဲသူတွေကဒီ CCTV မှတ်တမ်းဗီဒီယိုဖိုင်ကိုကြည့်ပြီးဝေဖန်တဲ့သဘောနဲ့မှတ်ချက်တွေဝင်ရောက်ရေးသားထားတာကိုလည်းတွေ့ခဲ့ရပါတယ်ဒီနေ့အတွက် Facebook ခင်ကဏ္ဍကတော့ဒီလောက်ပါပဲ 70 DB ပြည့်သမျှအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်အောင်တောင်းပေးလိုက်ပါတယ်ရှင်